နဲ့သစာရေအပြူရအောင်ဘယ်တော့မှရအောင်ဆိုတော့အော်ဘယ်တော့မှအယောင်မစိုးဘာလို့လဲဆိုတော့ကျွန်တော်သူ့ခင်တယ်သူလည်းကျွန်တော်ခင်တယ်အဲ့ခါကျတော့အဲ့ပုံမှာကျွန်တော်တို့ကသွားပြီးတော့ဟိုဟိုဖြစ်လို့မရဘူးမတဲ့တဲ့လာနေတော့ကို့အမလို့ပဲကို့အမလို့ဖြစ်တဲ့တော့ကျွန်တော်တို့တခြားစိတ်ကြီးကိုလည်းထဲပြီးတော့လိုမျိုးလုံးလဲမရဘူးပေါ့ဟုတ်။ तू ਨੇ ကမောင်နှမလို့ပဲ ကိုလည်းရင်ခုန်ဟုတ်တယ်ကိုလည်းသူရင်ခုန်ညီမလည်းရင်ခုန်ပါပါဒါပြောတာဒါရှင်းရှင်းပြောတာဗောနော်ဆိုတော့လှုပ်လှုပ်တဲ့အချိန်မှာအဲ့လိုဟိုစိတ်မျိုးဒီစိတ်မျိုးရှိနေလှုပ်လှုပ်ရတာတကယ်အဆင်ပြေမှာမဟုတ်ဘူးဟိုကျွန်တော်ကမောင်နှမတွေလို့ဖြစ်နေတယ်တောင်းနေတောင်းနေအဲ့လိုမျိုးတွေးလို့ရှင်ဆဆနောင်းနောင်းပဲ ਤੇ သူဆိုကျွန်တော်အမြင်နှောက်တယ် ကျွန်တော်ကလေအဲသူနောက်လို့ရှိရင်ကျွန်တော်ကသူတခုနောက်လိုက်ပြီးဆိုကျွန်တော်ကသူအမြင်ရှင်းပြဟာကျွန်တော်အဲ့လိုမဟုတ်ပါဘူးလို့မှနင်ဟာတော်တော်စီးထူးလို့ကောင်းနေကောင်းနေဘာဖြစ်တယ်နေဖြစ်တယ်အဲ့လိုကျွန်တော်ကသူကအမြင်နောက်တယ်ကျွန်တော်တခါတည်းသူကနောက်တယ်အဲ့လိုမျိုးပေါ့နော်ဟိုတခြားနေ့တခြားနေ့ကဟိုအရင်မောင်မောင်လေးလို့ဖြစ်နေတဲ့ခါကျတော့ဒီလိုမျိုးတခြားစိတ်တွေဆိုတာတော်တော်ကြီးမရှိဘူးဟုတ်စိတ်ကိုဆင်းဆင်းလေးထားပြီးလှုပ်လှုပ်တာဒါအကောင့်ဆုံးပဲအဲ့လိုစိတ်မျိုးပဲထားပြီးလှုပ်လှုပ်တယ်ဘယ်သူနဲ့မှဆိုပါသူလည်းမှမဟုတ်ဘူးတခြားဘယ်မင်းသားနဲ့မှမဆိုအဲ့လိုစိတ်မျိုးသားမထားနိုင်လို့ရှိရင်အခုချိန်ဒီမင်းသမီးဖြစ်နေမှလည်းမဟုတ်ဘူး ကျွန်တော်တို့ညောင်းရဲ့ relationship ကဟိုအဲ့လိုမျိုးသူများရဲ့ချင်တယ်လိုမျိုးတိောက်နေတိောက်နေဟိုအဲ့လိုမျိုး relate ဘယ်လိုပြောရမလဲရည်စားရလိုမျိုးချိန်နေကြရတယ်ဆိုလို့ရှိရင်ကျွန်တော်ညောင်း relationship ကဒီနေ့အထိဒီမြဲခြင်းမှာလည်းဒီမြဲမယ်ဘာဖြစ်လဲဆိုတော့ဟိုတိောက်နေတိောက်နေရည်စားဆိုတဲ့နေမှာရန်ဖြစ်တာရှိမယ်လမ်းခွဲဝွာတာရှိမယ်အခုတိောက်နေတိောက်နေမောင်နှမအရင်းနေလို့ပဲမောင်နှမတွေလို့ပဲအရန်ကိုဟိုတိောက်နေတိောက်နေဟိုအဆင်ပြေကြတယ်အဲ့တော့ဒီနေ့အထိမဲတင်သားနဲ့ကျွန်တော်အခုညီလိုမဲတင်သားပြောလိုက်တူပြီဆိုတော့မဲတင်သားဘက်က तू အဆင်ပြေရနေโอเค ကုဏီမဲ့စော်ရိုင်းပဲကျွန်တော်သူကုဏီလို့တာပါဆိုလေကျွန်တော်ကုဏီမယ်အခုဆိုမတင်တာတခြင်းတဲ့ဘုတ်အတ္တိတဲ့ဘုတ်လုံမယ်အဲ့ချင်းတော့လေကျွန်တော်ရေးပီးတာရေးပီးတာအတီးသမားတွေလည်းအထထားတယ်။အဲ့တော့တောင်နေတောင်နေကဟို relationship ကအဲ့လိုမောင်နှမလိုဖြစ်နေတဲ့အခါကျတော့ကျွန်တော်ရေးရှည်သွားလို့ရဟိုရေးရှည်ပေါ့နော်တောင်နေတောင်နေဟိုဘယ်အချိန်မဲတွေ့တွေ့ဒီအချိန်မှမဟုတ်နောက်ထပ်ဆယ်နှစ်မှတွေ့လေကျွန်တော်တောင်နေတောင်နေအာမတင်စားအာဘာလိုက်လုံးနေလဲမတွေ့ရကြမှန်းတော့အဲ့လိုဖြစ်တယ် Okay အဲ့လိုမျိုးဟိုရှုပ်ရှုပ်ရှက်ရှက်ဆိုတာအမေပြီးအဲ့လို couple လိုဖြစ်နေတဲ့အခါကျတယောက်နဲ့တယောက်နဲ့ကတစ်ချိန်ချင်းညောက်စင်နေဆိုတော့မတိချောက်ဘာလို့လဲဆိုတော့ဟိုအရင်က complicated ဖြစ်တယ်အရင်ဟိုဒီချစ်သူကြီးစားဆိုတဲ့ relationship ကအရင် complicated ဖြစ်တယ်ဟိုတိတ်ပြီးရော long term ကတိတ်မတိချောက်လေအဲ့တော့ဒီလိုမောင်နှမတွေဆိုတာကအသေးချာ six suit တွဲရင်တော့မှ maybe ခဏပဲပြန်ခေါ်လို့ရသေးတယ်ပြန်ခေါ်လို့ရသေးတယ်အဲ့လိုပေါ့ဟုတ်အခုရှင်သင်သား हूं နောက်ပါဆိုလို့ရှင်သူတော့သူဘောကမသူချစ်စင်တာသူလိုချင်တာဆိုတော့ဘာမှမလုပ်ရပဲလို့တယ်ဆိုပြီး market ပုံလေးချင်တယ် ใช่ตาเว้ยอะสรุปว่าอามะเนี่ยมาပြောผิดละไอ้โปกอะลุรีเนี่ยมันไม่ပြောผิดหูตู่อ่ะตูลุษ ình หรือษ ình บะดุมาแล้วไม่ပြောหูเราเนี่ยแหละโหอแงเนี้ยด้วยเนี่ยม่อโดเลยตูด tin ไล่โดมาโอ้โซเราออรียะเป้ยบิอะแล้วน๊อกไล่ดาว่ะหาอามะเลล้วไล่เปลี่ยนบิไอ้โลမျိုးเปาะไอ้โลမျိုးเว้ยโหตู่อ่ะอแงแล้วตู่กูตู่อติ๊กติอแงหลุผิดดิยังแล้วก๊อง လူလေဟိုကျွန်တော်ပြောမလား इंस्पायर ယူရမှာသူကအမြဲတမ်းသူလုပ်ချင်တာသူလုပ်တယ်ကျွန်တော်တို့ဆိုရင်တော့ကျွန်တော်လုပ်ချင်တာစုကူကျွန်တော်တို့စဉ်းစားရတယ်ဘယ်လိုကောင်းမလားမလို့ကောင်းတယ်သူဘာမှမ信စားအောင်ဒါကကျွန်တော်မှမဟုတ်ဘူး तू ਨੇ အခုမှခင်တဲ့စိုင်းနုံအောင်မှပြောတယ်မင်းတင်တာ तू အယံသဘောကြရတယ်ဗာဘာလို့လဲဆိုသူကြိုက်တာကိုသူလုပ်တယ်ဘသူမှဂယူမဆိုင်အဲ့စိတ်တက်ကို तू အယံကြိုက်တယ်ဒါကျွန်တော်မှပြောရမှာမဟုတ်ဘူးအခုမှစခင်တဲ့စိုင်းနုံအောင်မှသိတယ်ကွာအဲ့လိုမျိုး 내가골을쏘이다만네프로베이터피드백아봐라신사워신사워투쇼얼마묘이너무안신사오게송라게송은에룩룩차빠라이다베티야ม라짜이다벼담매빠우데리 အော်ဒါမတင်စာမတင်စာဖြစ်တယ်။တင်စာဖြစ်နေရပါပဲ။တင်စာဖြစ်နေရပါပဲ။အဓိကအဲ့ဒါအရင်သူက inspire ယူရမယ့်အချက်တွေတော့ပါလို့ထင်တယ်။ဟုတ်။အမကအဲ့ကောဆက်သက်ပတ်သက်တာလည်းကျွန်မမပေးဘူး။အော်ကျွန်မပေးရော။ तू ကကျွန်တော်ထက်အများကြီးတို့ तू ကကျွန်တော်အကြံပေးတာ။ဒီခါတီဦးဆောင်တော့ဆိုလို့ချင်းနေဘယ်လိုလုပ်နေဘယ်လိုလုပ်အဲတရားဒီလိုလိုလုပ်အဲ तू အဲ့လိုသင်ပေးရသီးလား။အဲဟိုကျွန်တော်ဘာကြီးသွားပြီးတော့ဟိုဖြစ်လို့များ။တချင်းစုတဲ့ဘိုင်းမှာကျွန်တော် तू အမဒီလိုဆိုလို့ပြောလို့ရမယ်။တခြားဘိုင်းနဲ့ तू ကျွန်တော်ပြောလို့မရဘူး။ तू ကကို့ထက်အများကြီးတိရဲ့အများကြီးပိုတက်တယ်။အများကြီးလေ senior ကြားတဲ့ခါကျ လေဘုទူစရာကျွန်တော်ပြန်တင်ယူရမှာပါ